နေပြီကျွန်တော်တို့သားဆောင်ပြိတ္တာပေါင်းတော့ထောင်းလုံးလောက်အကောင်ရရှိကဆရာကျော်ကြီးရဲ့ရိုင်းရောင်ရောင်ရိုင်းဆိုရီကပြရှိပေါင်းဖိုက်ပါတယ်ဟောပါရန်တာလီဆာပါမက်ရေဒီယို FM တရားနေတဲ့သမဂ္ဂမီကဟတ်ရခိုင်တိုင်းလောက်ပါသားစီဆောင်ကိုအပိနာဆောင်နေရတယ်ရခိုင်ဒီရခိုင်သားအပေါင်းတို့ဒီတစ်ပတ်မှာကျွန်တော်ဆောင်မြို့နဲ့ကနေပြီးကအကူညီတောင်းဆိုမှုရဇာရီဆရာကျော်ကြီးရခိုင်ပရိစိုက်တွေကနေလို့ပို့ပြလာရေရာဒလိကပြရှိတပတ်ကိုထောက်လွန်ထောက်လွန်လာဖို့ဖိုက်ပါတယ်ကပြရှိနာမည်ကရိုင်းရောင်ရောင်ရိုင်းတို့နာမည်ရပါတယ်ငါရောင်ခေါမထိုင်ပရမေထွေနန်းနဲ့တွေ့ကြတယ်ငါရောင်ခေါမထိုင်ပရမာရရုနန်းလေတိတ်ခတ်တယ်ငါရောင်ခေါမထိုင်ပရရှဒုံကိုလန်တက်ပရန်ကိုလေခတ်ကတ်တယ်အခုတေရှင်ရီမီရခရာရှာဖရာနောက်ပရိုရီဒေတာမှာပျောက်တဲ့လူကပျောက်ပေါင်လီရခာဟမ်ဘာဂါဆော်ရီဒေတာကိုရောက်တဲ့လူကရောငါကိုမှတ်မင်းကတင်ရောက်လာမောင်ရိုအရှိခါမောင်ရိုမောင်နှမတစုပျော်ကစီပေါ်ငါရောင်ခွာမှာအပစ်ထိုင်ပရဲဘေးတိုင်တိလှုပ်ပါအောင်ရိုင်းထုတ်ဖူးခရေမောင်ရိုသာသမီးငါမရရှိတိငါရောင်ခွာမှာဝောင်းထိုင်ဖို့ပလန်လာနိုင်ကဖို့တင်လာဒီရာမှာအဖတ်လောက်ဖို့လူမဟင်းငါအိမ်ပေါဝနဘရောင်မှာနုံရှောင်းဒီဇာအရှင်တိနေရဖို့တင်လေငါအသက်လဲထောက်လာပြဲမရောက်လီလေးဆောက်နီတရုပ်လဲပေါ်လာရဲတလောင်းလေးကြလာလေပတ်လာရဲ့အခါမတိုင်ခေါင်ပရိပန်ပရန်လာကဖိဝေမှန်ကြီးပေါ်အောက်ကငါစောင့်မလို့နေရဆိုပြီးကေဖိုက်ပါရီကပြရှဲနာမည်ကရိုင်းရောင်ရောင်ရန်ဖိုက်ပါရီဟုတ်ပါရောဆိုပါအခုနေပြီကအထက်မှာစာရိဆရာဂျိုဂျီရခိုင်ပြည်ပို့လာရဲ့ကြပြရှိကိုကျွန်တော်နန်းနေတလောက်ရှောင်းဘရတ်အတိုက်ဝေဖွာဘရဆိုလို့ရှိကေကျွန်တော်တို့အရှိခအင်းအောက်မှာပေးဖရိုက်ဖရိုက်မာကြီးပေါ်အောက်မှာပေးဖရိုက်ဖရိုက်လောင်အကျိုးကိုပကက်လုပ်ပနာစီဖူးကပါဖို့ပကက်ဆိုတာကကျွန်တော်တို့ကြောက်ဖူးစကားပါတချို့မှလေးပကက်သုံးကပါတယ်တချို့မှဆိုကေရိုင်းလို့ခေါ်ကပါတယ်ရပိုင်နေပြီကပကက်လုပ်ရခါမြောက်တော့အဖောင်လောင်အကျိုးရှင်နဲ့လောက်ကပါတယ်မနာဟုတ်ပါရဲ့မနားယကေအပိနာဆောင်ငန်းနတ်ဆောင်နေရတဲ့ကျွန်တော်ပရိသတ်ဒီချိန်မှာလောင်းကျိုးကိုပကက်လောက်ပနာစီဖူးကပါဖို့လောင်းကျိုးကိုနင်ပြီးကေလောင်းကျိုးမဟင်းရီလူတိမာနင်ပြီးကေပရန်ပေါက်နဲ့လောက်ကပါရယ်ယကေတောင်းနင်ပြီးကေအောက်မှာကျွန်တော်ပရန်ပန်ဆိုပြတ်ပါမယ်နတ်ထောင်နင်ပြီးကေစောင့်ကေပါငါရောက်ခေါမထိုင်ပဲမိထီနန်းနဲ့တိကြတယ်ငါရောက်ခေါမထိုင်ပဲမာရရုနန်းလေးတိခါကတ်တယ်ငါရောခွာမထိုင်ပဲရှဒုံကိုလန်တက်ပရန်ကိုလေးခက်ကတ်တယ်။ယာ။ဇာပိုင်းဒိုက်ပြရပါလေ။ရောင်ပခဲတဲ့မှာနေပြီးကနေတိုင်းစီးနင်းကရောင်အဖို့ဆောင်အပေါင်းဆောင်တို့ပရိုပရီစကားတခွန်းကရဲ့လီတသွတ်နှံ့စရဂီတာရာချစ်ဘူရာဇာမာလေးဇာမာလေး။နောက်နေဇာမာလေးဇာမာလေးနောက်နတ်ထောင်ခရီအပရန်အလှန်ကျေးဇူးတိကျကတ်တွေမီထရီဆောင်နဲ့ချစ်ဘူရာအကောင်ပကဲမထိုင်ဘဘာအီအောင်ရုပ်ရောင်းခွားမှာမိပနာနောက်ထောင်ခကတ်ဒီဘလူးတီကိုနှိုင်နှောင်းခတ်ပြဲပထမဒညဝတီကိုတီထောင်ရေရခိုင်သူရီကောင်မာရရုအကောင်လဘဘဘရောင်းအဘာကြီးရုပ်အကိုကြီးရုပ်ပရိုပရက်စွာကိုနောက်ထောင်ပနာအော့ချက်ခရရီအာရက်ခဒန္ဒာရီအာဇာနီသူရီကောင်သံဂိုမောင်းအကောင်ရပိုင်နေပြီကေရပိုင်နောက်ပကက်စီနေရောကိုယ်တော့ရောရာဝထုတ်ရှိသည့်အယောင်ကနေမိကေကိုတီကိုနန်းကိုကျငန်းနဲ့နင်းထိုင်ခတ်ကတည်းဖိုးပီဇူဇာရုအကောင်တိကိုနတ်ထောင်ကရောင်ပရီဘရွန်လာကတည်းငရုမောင်နှမတငေရှောင်းတစုစွာဒီအခုအချိန်မှာရဝိမီခာရှာဖျားရှင်တဲ့ပရိုရီဒေသမှာပျောက်တယ်လူကပျောက်ပေါင်လေရခာဟမ်ဘာဂါဆော်ရီဒေသကိုရောက်တယ်လူကရောက်မိမိရရမှာစီပွားရေးမကောင်းလို့နေရထိုင်ရစားကမကောင်းကြီးရှာဖျားရှာရောအာရောနောက်ပရိုရီရီမီကိုပိတ်ပရရူတဖက်ကရှာဖျားရှင်တဲ့ပရိုရီဒီသားမှာကိုယောင်ဖျောက်ပနာပျောက်လိုက်လူကပျောက်ပေါင်လီရခနိုင်ငံခရတိမှာရောက်တည်လူကရော
အခုကျွန်တော်တို့လေထိုင်းနိုင်ငံကိုအခုဆိုလို့ရရင်ကျွန်တော်လေထိုင်းနိုင်ငံရောက်နေပါတယ်မနာရေခါပခက်ထက်ကရေကြီးပခက်ကမိလန်ပြဲငါ့ကိုကနေပြီးမောင်ရိုမှမင်ကသိအောင်လားမောင်ရိုအရှိခါမောင်ရိုမောင်နမစုပျော်ကစီဖို့ငါရောင်ခွန်မှာအပရိထိုင်းပဲဘေးတိုင်ဒီလှောက်ပါအောင်ငါရိုင်းထိုးဖူးခါရေမောင်ရိုသတ်သမင်းငါမင်းရှိတိငါရောင်ခွန်မှာဝေါထိုင်းဖို့ပြန်လာနိုင်ကားဖို့တိန်လားနိုင်ငံခရအသီးသီးနာတိုင်းတပတိမှာ running gate တွေအားလုံးသောရခိုင်သူရခိုင်သားအပေါင်းတို့အဖိုးပခဲကနေပြီးမိလာပဲနိုင်ငံရီကမကောင်းစီဘာရီကအဆောင်ပြေကိုရကိုမင်ကိုပိတ်ပဲစီဘောပြညာစီဘောရှာပညာရာဖို့ထွက်လက်ခါရောင်းနေလင်ပြီးရရတိမှာလူငယ်ရှိတိလူငယ်လူလာပိုင်းတိမကြိုင်လိုက်ပါပြန်ရာဝီမီခရမှာဘဝတိတ်ထူထောင်လာကတ်ဒီခါမောင်ရိုကီပွန်ခါရီရာရှိစွာအရှိနီကဇတ်တန်စာဖတ်တန်ဒီလုံဝတိတ်ပဲခရောက်သွင်းတိတ်ဆိုင်နေမြောက်ရောင်းပခက်ဝါကြီးကဒီငါကိုနေပြီးကေအဖတ်လို့ဖို့အရှိတောင်းမရှိပဲအိမ်ဘေးကနဘရောင်းမှာငါနုံချောင်းတဲ့ဇာအရှင်တိဇာလောက်တိမောင်ရိုပြန်လာဖို့ဆောက်ကိုစောင့်နေရဖို့သိလေငါအသက်လည်းထောက်လာပြဲတလောင်းလေတာတလောင်းသိန်းတို့မြောက်လီလဲဆောက်လာပဲနွေရတီရလာပဲရင်နော်အခါမလွန်ခေါင်ဝီယမ်ရီခါမာနေငတ်တဲ့မောင်ရိုမောင်ရိုတီအပရိတန်ပရန်လာကာကပရန်လာကာဖေမောင်ကြီးပေါ်အောက်ကနေလို့ငါစောက်မြုံနေပဲဆိုပြီးကြပြကိုအဆုံးပတ်ထားပါတယ်ရောင်ချောင်းကနေပြီးအောက်မှာနတ်ဆောင်ကြည့်ပါဒေရာမာနေပြီးငါ့ကိုအဖတ်လို့ဖို့လူမဟိနေငါငါအပေါကနဗံပိတ်မှာနုံရှောင်းတဲ့ဇာအရှင်တိနေရဖုန်သိလေငါအသက်လဲထောက်လာပြဲမြောက်လီလေးစောင်းလူတရုတ်လဲပေါ်လာပဲတလောင်းလေးကြလက်လေးပတ်လိုက်ရဲ့အခါမတိုင်ခေါအပိပန်ပန်လာကပတ်ပြီဝေမောင်ကြီးပေါအောက်ကငါစောင့်နေရေဆိုပြီးကဖိုက်ပါရေအမြုတ်သီလနှစ်ဌာနကိုပြေဝမန်လန်စောင့်ဆွမ်းနိုင်လို့ရခိုင်နာမဘွေမီလန်နာအနတ္တတညာခိုအရာတီဆိုပြီးကရှောင်းနာဂီနာမုတ်ခွန်းမှာဖုံညွှန်ခတ်လီပါရီအမျိုးနဲ့တီလကိုနေပြီးကစောင့်ထင်းကလို့ဒေလူမျိုးတီအေလောက်ထိတီထန်းနိုင်ခပါရီအခုကာလမှာဆိုကေကအမျိုးနဲ့တီလနှစ်ခုတည်းမရပါပြဲမျိုးတီလနောက်ဒေသကိုပါစောင့်ထင်းပါမှငါတို့ရခိုင်တီတန့်နိုင်အံ့ရခိုင်မုတ်ခွန်းအသိုက်တီလို့ပြန်ပဲ recreate မိုးခွန်းတိတ်ကိုထိုးရှင်တိုင်ပြဲလို့ပလုတ်လက်ရောင်ဆရာဂျိုကြီးရဲ့ရိုင်းရောင်ရောင်ရိုင်းကပြကိုအဆုံးသတ်လိုက်ရပါတယ်ဟုတ်ပါရောကျွန်တော်ရဲ့ကပြရှေကိုလေးတောင်းနေပြီးကအပိနာဆောင်နေကြတဲ့ကျွန်တော်အမျိုးတို့ great နဲ့တက်ဖို့လို့မျှော်လင့်ပါတယ်